Hi BB Family မိသားစုအားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ August လ 25 ရက်ညပိုင်းသတင်းတွေကိုကျွန်တော်တို့အတူတူသွားမှကြည့်လိုက်အောင်နော်โอเคကျွန်တော်ပထမအဆုံးတပုတ်အနေနဲ့ပေါ့နော်ကွင်းကောက်ရွာမှာကျွရအုပ်ချုပ်ရေးမှုကစစ်မှုထမ်းထောက်ပံ့ခြေတွေကိုကောက်ခံပြီးတော့ကားတွေဝယ်စီးနေပြီဆိုတဲ့သတင်းကိုကျွန်တော်နားထောင်ကြည့်လိုက်အောင်နော် ဒိုင်အင်ဂဘူမြို့နယ်ကွင်းကောက်မြို့ရှိကောင်းမြင့်ကျေးရွာအုပ်စုရဲ့အုပ်ချုပ်ရေးမှုစုတူက စစ်မှုရန်ထောက်ပံ့ကြေးတွေကောက်ခံပြီးကိုပိုင်ကားဝယ်စီးနေတယ်လို့ဒေသခံတွေပြောဆိုကြရသိရပါတယ်။ကျေးရွာအုပ်စုအုပ်ချုပ်ရေးမှုမင်းမင်းစုတူကကောင်းမြင့်ကျေးရွာအုပ်စုအပိုင်မှာပါဝင်တဲ့မြင်းနီတောင်ကောင်းမြင့်ပယောင်ချောင်းတိုင်းမန်းစုကြောက်ထက်ဂျိုးပင်စုထုံးဘူးဂျီပင်စတဲ့ကျေးရွာရှိရာရှိစစ်မှုတန်းဖို့အကျုံးဝင်တဲ့လူငယ်တွေရဲ့နေအိမ်တွေကိုစစ်မှုတန်းထောက်ပံ့ကြေးငါးတောင်ကျ
ကျန်တာသူ့အတွက်ယူထားတာအခုစစ်မှုရန်ဥပဒေကသူ့အတွက်ဖြစ်နေတယ်လို့ဒေသခံတူက ARE Times ကိုပြောပါတယ်အဆိုပါဥချုပ်ရေးမှူးဟာစစ်ကောင်စီရဲ့စစ်မှုရန်အပတ်စဉ်3တိထောက်ပံ့ငွေတွေကောက်ခံတဲ့ပြီးနောက်လိုင်စင်မဲ့ NC ကားကိုဝယ်ယူစီးနှင်းနေပေမဲ့အရေးယူခံရခြင်းမရှိကြောင်းဒေသခံတွေကပြောပါတယ်အယောင်ရီတိုင်းတွင်ရှိမြို့နယ်တွေမှာရက်ွက်ကြေးရွာဥချုပ်ရင်မှုကစစ်ကောင်စီရဲ့စစ်မှုရန်ဥပဒေကိုအသုံးပြုပြီးချိန်ချင်တလူငွေကြေးတောင်းခံခြင်းမဲပေါင်းတင်ဥစုကတင်းနှန်းသူဆဲလို့ချင်းတွေလုံဆောင်နေကြကြောင်းဒေသခံတွေထံကသိရပါတယ်ကဲနော်ဒီစစ်မှုရန်ဥပဒေကတကယ်အုပ်ကြီးတွေပုံမှာတကယ်တော်တော်လေးကိုပေါ့နော်ဟိုတည်တယ်ပေါ့နော်အုပ်ကြီးတွေကလူစုပြည့်တဲ့သဘောဖြစ်နေပေါ့နော်အဲ့တော့ဒီမှာလဲတော်လိုက်ဖက်မှာလဲအုပ်ကြီးရှိလေးစီမံကိန်းကြီးစနေပြီနော်ဒီလိုမျိုးအုပ်ကြီးတွေအမြင်ရှင်းရမှာဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့နောက်ထပ်သတင်းတစ်ပုဒ်ကတော့မောင်တော်မြို့သိမ်းတိုက်ပွဲမှာရဲအတူရဲမှုအပါဝင်ရဲ10ဦးအလင်းဝင်36ဦးကိုအရှင်မိဆိုတဲ့သတင်းပဲဖြစ်ပါတယ်။ဟုတ်ကဲ့ဒါတင့်ကုတ်တို့တွေမဟုတ်ပါဘူးနော်စစ်ခွေးတွေပါနော်။အဲ့တော့မောင်တော်မှာလည်းအေးကတော့တရက်ပြီးတရက်တော်တော်လေးကိုသိမ့်မိုက်နေတဲ့အခြေအနေမှာရှိပါတယ်နော်။လည်းလည်းမနေဘူးနော်။ဟုတ်ကဲ့ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့ထီးကြိုင်တပိတ်ချင်းပင်လယ်ဘူးအင်းတော်မြို့သိတဲ့ဝဲများတွေနဲ့ပြည်သူတော်လိုင်းအင်အားစုများထောင်ချီပါဝင်တိုက်ခိုက်ဆိုတဲ့သတင်းမှဖြစ်ပါတယ်နော်ကဲနော်ညာမြင်ပါနော် PDF တွေကတော့တော်တော်လေးကိုအားကောင်းတဲ့အခြေအနေမှာရှိပါတယ်နော်အဲ့တော့မြို့သိတိုက်ပွဲတွေလည်းဆင်နွှဲလာနေတဲ့အပြင်ကိုအခုဆိုသူတို့ရဲ့တိုက်ခိုက်ရေးစွမ်းရည်တွေတော်တော်မြင့်လာဆိုကျွန်တော်တွေ့ရတယ်ပေါ့နော်အဲ့တော့ဒီမှာ PDF ပါကားဖားတွေကမြို့သိတိုက်ပွဲဆင်နွှဲလာနိုင်တဲ့အထိစစ်ရေးစွမ်းရည်ထက်မြင့်လာတာကိုဒီတိုက်ပွဲတွေကပြသနေပါတယ်တဲ့မကြာခင်ကာလမှာမြန်မာနိုင်ငံအတွင်းပိုင်းဒေသတွေမှာမြို့သိနယ်သိတိုက်ပွဲတွေကိုပါကြဲကြဲပြန့်ပြန့်ဆင်နွှဲလာတော့မှဖြစ်ပါတယ်ဆိုတဲ့အကြောင်းသူတို့ထုတ်ပြန်ထားဖြစ်ပါတယ်နော်အားရစရာပါပဲနော်ဟုတ်ကဲ့ကျွန်မမင်းကဗနသူ့ရဲ့အပနဲ့ပတ်သက်ပြီးဒီလာရှူရမခအပြင်ကိုအတူအပရဲ့ဘာတွေလုပ်နေလဲခုလက်တလောက်ဘာတွေလုပ်နေလဲဆိုတာပေါ့နော်ပြောထားတဲ့ profile တစ်ချက်ကြည့်ကြည့်အောင်နော်ဘိုးချုပ်ဦးကြီးမင်းအောင်လိုက်ဘိုးချုပ်ဦးကြီးမင်းအောင်လိုက်လက်ထက်မှာဒီလိုမျိုးလာရှူမကူမိုးကိုစသည်မျိုးတွေပါသွားတဲ့ကိစ္စကိုကျွန်တော်တို့ကဝန်တာရဲ့လက်ကိုကြည့်နေရပါလားအဘိုးချုပ်ဦးကြီးမှာ master plan ရှိတယ်လို့အာတခါအဲ့ကမဟာ plan ရှိတယ်လို့ဘာ plan ရှိရှိမရှိရှိကျွန်တော်တို့စိတ်ဝင်စားဘူးကျွန်တော်တို့သိချင်တာကဘိုးချုပ်ဦးကြီးတို့လက်ထက်မှာဓာတ်တွေပါသွားတာကိုဘိုးချုပ်ဦးကြီးတို့ဘလို့ပြန်ယူပေးမှာလဲဘလို့ပြန်ပြီးတော့ဓာတ်ကိုရအောင်ပြန်ပြီးတော့ထည့်ယူမှာလဲအခြေယူမှာလားဘလောက်ယူမှာလဲဘလောက်ကြောင်ကျွန်တော်စောင့်မှာလဲကျွန်တော်ပြည်သူအားလုံးရဲ့မျှော်လင့်ချက်ကတက်မတော်ဟာဒီဆုံးရှုံးသွားတဲ့နေမြေတွေကိုတကယ့်ကိုပဲအင်းနဲ့အားနဲ့ဒူးနဲ့ဒဲနဲ့ပြန်ယူပြလိမ့်မယ်လို့ကျွန်တော်ယုံကြည်ထားတာဒါပေမဲ့ခုလိဘာမှမလုပ်သေးတဲ့အခါကျတော့ကျွန်တော်ဟာဘာလိလဲဖြစ်လာတယ်ကျွန်တော်ကစဉ်းစားစရာဖြစ်လာတယ်ဆိုတော့တချီချီတော့ပြန်လုပ်လိမ့်မယ်လို့တော့ကျွန်တော်မျှော်လင့်ထားတယ်ယုံကြည်ထားတယ်ဒါပေမဲ့အဲ့သူ့တချီချီကဟိုအလိုဖြစ်နေပြီဘာလဲမျိုးငါသီတာငါပြိုင်ပက်တယ်ဟိုဟာတာလေးရှိတယ်ငါသီတာငါပြိုင်ပက်တယ်အဲ့ငါပြိုင်ပဲကအိတ်နေလို့ငါလည်းမထချင်ဘူးအဲ့လိုဖြစ်နေရင်တော့ဒုက္ခပဲငါစီစားငါပြိုင်ပဲငါပြိုင်ပဲကအိတ်နေလို့ငါလည်းမထချင်ဘူးဆိုရင်တော့ဘာချင်လဲနော်အဲ့လိုရေနော်အဲ့ဒါကြောင့်တစ်ခါကျရင်ကျွန်တော်တို့ကလူထုတောင်းဆိုတဲ့အတန်တွေရှိတယ်လာရှိုးမျိုးကြီးကိုပေးလိုက်ပြီလားဆိုတော့မိကောင်ကအလကားပြောတာမဟုတ်ဘူးလူထုရဲ့စိတ်ထဲမှာမခံချိမခံတာဖြစ်နေတဲ့လူထုတွေတန်းနေရှိရှိတယ်အဲ့ကိစ္စကိုတို့လေးတို့ပြောတာလူထုကအဲ့ဘောမဘက်ကလူထုပဲဖြစ်နေမယ်နော်ရေကြီးတာဆက်ဆက်သွားလို့ကျွန်တော်တို့ရဲ့ဘိုးချုပ်မှုကြီးကနေပြည်တော်မှာရေကြီးတာများကြိုသိလို့လားမသိဘူးနော်မနေ့ကတောင်ကိုရောက်ချလာတောင်ကိုရောက်လာတယ်ပေါ့မင်းကတောင်ကိုရောက်နေဆိုတော့ကျွန်တော်တောင်ကိုတချို့တွေအလန့်ပြောပါတယ်ဘုရားကြီးတောင်ကိုရောက်နေတယ်မရောက်ဘူးအဲ့တော့မရောက်လာတောင်ကိုသွားတာမသွားခင်မှာဒီတောင်ကိုနားမှာပေါ့နော်တိုက်ရိုက်ခံရသေးတယ်လို့သတင်းကြားသေးတယ်နော်ရောက်နေဆိုတော့ဘာဖြစ်လဲရောက်နေဆိုထူးကြတယ်လေဘာမှထူးကြတယ်လေတောင်ကိုတစ်မျိုးလုံးနဲ့ဘာမှတော့မဖြစ်ဘူးတဲ့အေးဆေးပဲတဲ့ခံစစ်တော့ဆောက်တော့ဘာဘာပြောသွားလဲဒီလိုပဲတဲ့ဟိုပြောဒီပြောဟိုပြောဒီပြောပြောသွားတာပေါ့အခုပြောဒီပြောဆိုဘာပြောရလဲဆိုတော့ဘာမှမဟုတ်ဘူးတဲ့ဟိုမျိုးရိုးကြီးတွေပြန်တူဖော်ဖို့အဲမျိုးနေပြီးတော့မျိုးတူဖော်ဖို့ပြောအဲမျိုးတူဖော်တဲ့ခါမှာမလွတ်တဲ့အိမ်တွေပါရှိလို့ရှိရင်အဲ့ဒါတွေတီးချမျိုးတစ်ခုသူတို့ကိုတသက်တဲပေးဖို့မျိုးတစ်ရက်ကွက်အသက်တစ်ခုတဲပေးပြီးတခြားလုပ်ဖို့ဒါတွေမှားတယ်ပေါ့
ပြောချင်တာတော့ရှေးအောင်တောင်ပိုင်းဝင်ဒီနမ်းမြူယူကြီးတွေပြန်ပေါ်တဲ့ကိစ္စပါဒါသူအောင်ဆိုင်တွေစိတ်ဝင်စားတယ်ပေါ့မှန်ပါတယ်ကျွန်တော်တို့ပူဂျုံမူကြီးကအရှင်းပြောရတော့ကျွန်တော်တို့ပူဂျုံမူကြီးကဟိုဘာလဲပြောဘာပြောဒီတမိုင်းကိုလည်းဒါစိတ်ဝင်စားတယ်ပထဝီလည်းစိတ်ဝင်စားတယ်နော်ဟိုအကုန်စိတ်ဝင်စားတယ်သူကတော်တော်စိတ်ဝင်စားတယ်တမိုင်းစိတ်ဝင်စားပထဝီစိတ်ဝင်စားတယ်ရှေးအောင်ရင်ကျင်းမှုတမိုင်းမွေးလို့ဆိုဒါစိတ်ဝင်စားတယ်သူက team တော်ဖွဲ့ထားတယ်လို့ကြားကြားတယ်အဲ့လောက်ဒီစိတ်ဝင်စားတယ်ပြီးရင်ကျွန်တော်တို့ဒီဘာခေါ်လဲဆိုတော့ဟိုဟိုရှေးဘရင်တွေလက်ထက်ကဘရင်တွေရဲ့ဟိုဘရင်တွေရဲ့ဒီအတွေ့ခေါ်ယူဆမျိုးများစွာပူဂျုံမူကြီးမှာရှိတယ်ရှိတယ်လို့ရှိတယ်နော်အဲ့တော့တခါကြရင်ကျွန်တော်တို့တော့ဟောပြရသေးတယ်ဟိုတောင်ကူသားတွေကိုသွားပြီးတော့ဒါတောင်ကူသားတွေကိုသွားပြီးတောင်ကူမရှိတက်နေရတောင်ဝင်ရှိလို့သူပြောပါလေနော်တောင်ကူသားတွေနဲ့တွေ့တဲ့ကောင်ကိုသူကပြောတာပေါ့ဒါဆိုတော့တောင်ကူသားတွေဆိုတာကလည်းနော်တောင်ကူသားတွေဆိုတာကလည်းနော်ဟိုတတ္တိသွေးအရာမှာဘေးနောင်တကယ်တူ၎င်းနော်တောင်ကူသားတွေဆိုတာတတ္တိသွေးအရာမှာဘေးနောင်တကယ်တူ၎င်းနော်ရပြီအပြော်ပါမဲ့တဲ့နေရာမှာတပင်ရွှေထီးတကယ်တူ၎င်းတကယ်တူ၎င်းအနှုရနေရာမှာလည်း national တကယ်တူ၎င်းတောင်ကူသားတွေကဒီလိုရှိတာအလိုစာနဲ့လာတာအဲ့တော့ဗိုလ်ချုပ်ကြီးကလည်းပဲကြမလဲဟိတ်ငါဗိုလ်ချုပ်ကြီးဟာ national ဟောပေါ့ sorry ဗရင်အောင်တကယ်တူ၎င်းနော်တပင်ရွှေတိတပင်ရွှေတိတော့သူမဟုတ်ပြတော့ဗရင်အောင်တကယ်တူ၎င်းဟိတ်ငါဗရင်အောင်တကယ်တူ၎င်းဗရင်အောင်တကယ်အော်ကျွန်တော်ဗရင်အောင်နေတယ်ဆိုတော့ဗရင်အောင်စိတ်ဗရင်အောင်တကယ်တူ၎င်းဆိုတဲ့စိတ်မျိုးဒါဝေးပြီးတော့မွေးထားတာ national လို့စိတ်တော့သူမှမရှိဘူးဗိုလ်ချုပ်ကြီးက national လို့စိတ်မရှိဘူးသူကဗရင်အောင်တကယ်တူ၎င်းအဲတပင်ရွှေတိတကယ်တူ၎င်းကတော့သူကစိတ်ရှည်တိခံတယ်အဲသူကပေါ့ဗျာနော်ဟိုအဲ့လိုပေါ့ဒါပေမဲ့ကျွန်တော်တို့အဲ့လိုမျိုးတောင်ကူသားတွေနဲ့သွားတွေ့ပြီးစကားပြောလိုက်တယ်ဆိုတော့ဗိုလ်ချုပ်ကြီးကတေချာပေါ့ဦးဒါဘရင်အောင်တက်ခဲ့တော့၎င်းပဲပေါ့ဗျာကျွန်တော်ဒီလိုပဲတွေးလိုက်တယ်ကျန်တဲ့နှစ်ကောင်းတော့ကျွန်တော်မမှတ်မထားဘူးတပင်ရွှေတိနဲ့ national တော့ကျွန်တော်ခဏဖေးပဲထားလိုက်တယ်ဒါဘရင်အောင်တက်ခဲ့တော့၎င်းပဲလို့ကျွန်တော်တော့ဒါမြင်တာပေါ့နော်ဆိုတော့ဘာပြောရှေးမျိုးယူဟောင်းနမ်းမျိုးယူဟောင်းတွေပြန်ဖော်တဲ့ကိစ္စကြီးတခြားပြန်လှုပ်လာတယ်ပေါ့နော်ဆိုတော့ပကံမှာလည်းလှုပ်တယ်အဲ့လိုပဲဟိုဒီတောင်ကူမှာလည်းလှုပ်တယ်ဆိုတော့သူဒီတမိုင်းရင်ချင်းမှုမွေနစ်တွေနဲ့ပတ်သက်တော်တော်လေးမြင်များတက်ခဲ့တော့နော်မင်းတို့ဖို့ဟိုမိုးတို့ချုံးတကဲ့သို့ဆိုတာမျိုးပဲပြဖို့ပဲလိုတော့တာပေါ့နော်ကျန်တာကတော့ကျန်တဲ့ဟာလက္ခဏာတွေတော့ပြနေပြီပေါ့နော်ဟိုဘရင်မင်းတို့ဖို့မိုးတို့ချုံးတကဲ့သို့ပဲပြဖို့ပဲကျန်တော့တယ်ကိုယ့်ရဲ့မင်းတရားကြီးဆိုတာလက်တလူဆန့်လိုက်တာနဲ့လက်ဆန့်ဆန့်လိုက်တာနဲ့ဆန့်တဲ့နေရာအကုန်လုံးဩဇာတက်ရောက်လာအဲ့လိုတက်ရောက်မှုရှိရတယ်အဲ့လိုတက်ရောက်မှုရှိသွားပြီဆိုတော့ဒါရှေးဘရင်များဖုံးတော်ပါကြီးတကဲ့သို့ဘိုးချုပ်မှုကြီးကလည်းအဲ့လိုဖုံးတော်ပါကြီးသူဖြစ်မယ်ပေါ့ဗျာဒီလိုပဲမှတ်ကြတာပေါ့နော်အဲ့လိုပဲရင်မှတ်ပါနော်ဆိုတော့တောင်ကူသူသွားပြီးတော့ဘယ်သူသွားလို့လဲတော့ကျွန်တော်လည်းမသိဘူးဦးတီတော့ကျွန်တော်မသိဘူးခက်တဲ့ကိုဖတ်အောင်မယ်တက်တဲ့လိုပါအောင်စောင့်ကြည့်အောင်မယ်နော်ကိုယ်လည်းပြောရမစို့တတ်နိုင်သမျှကိုယ့်ဟာကိုယ်ဆိုရင်စုံစမ်းရင်မသိဘူးဒါပေမဲ့ခက်တဲ့ကြတော့သိနေတယ်ဆိုတော့အဲ့ကြောင့်ကိုယ်ခက်တဲ့တလန်တော့တကြည့်နေတယ်ဘူးခက်တဲ့အားကိုနေတာနော်သိတယ်ဘယ်တော့သိနေလဲဆိုကိုယ်တော်နေအောင်ဖြစ်ဘူးမနေ့ကတောင်ကူရောက်နေပါတယ်ဆိုတော့ပြောတော့ရောက်နေပြီးတာပေါ့ဆိုတော့တောင်ကူတက်နေမှာတာဝန်ရှိတဲ့သူတွေစကားပြောတယ်ဘရင်အောင်တကယ်တော့မကောင်းပေါ့နော်၎င်းမှုဒါသွားပြီးတော့ညွန်ကြတယ်ကဲဒါကတော့ကျော်ရင်းပြီဖြစ်ပါတော့သူ့ဘောက်ဒင်းဖက်ဝင်ဖက်ရဲလို့ဥပမာလင်္ကာမြောင်းများစွာနဲ့သူဖဲ့နေရအောင်เนาะဟုတ်ပြီကျွန်တော်နောက်ထပ်ပေါ့เนาะဒီထိုင်းနိုင်ငံကိုစီပြောထားတဲ့သတင်းလေးတစ်ချက်လောက်ကြည့်ကြည့်အောင်เนาะအဲ့တော့ပြီးတော့ကလေးပင်းတဲ့အခါကျတော့အချိန်မြင့်ဖန်တဲ့အခါကျတော့ကျွန်တော်တို့ရသက်သတင်းရဆိုလို့ရှိရင်တော့လူကြီးရဲ့တိတ်ခဏတော့ဖန်ခံနေရပြီသူပြောသူမှာအဲ့တော့အဲ့ဒါဒီကိုသူတိတ်ခါဆိုင်နေဖို့အတွက်စီသူကတော့ဖြင့်စိုက်ဘာဆုကိုလည်းသူကတုံ့ပြန်တယ်တုံ့ပြန်ပြီးတော့မှဘာပြောလဲဆိုရင်တော့ဖြင့်သူကအဲ့ဒီသူတို့လုံနေတဲ့ junior brother ဆိုတာတရားဝင်ဖွဲ့ကိုစီကိုဖဲ့နေတာဟုတ်ရောအဲ့ဒါကိုသူကမန္တလေးတက်ပြတာပေါ့ဗျတကယ်တော့ထိုင်းနိုင်ငံတိုင်းမှာဘယ်ဖွဲ့စည်းရဘယ်မြန်မာနိုင်ငံသားမှသူကတရားဝင်ဖွဲ့စည်းဖြစ်နေဖွဲ့လို့မရပါဘူးပြီးတော့လေသူအဲ့ဒီသူပြောနေတဲ့ဒီ TikTok ဘောကိုမဟုတ်တာတွေပဲပြောလို့အချစ်ပါဝါတာလားမသိဘူးเนาะဒီလိုဟုတ်တယ်ထိုင်းနိုင်ငံမှာဘယ်နိုင်ငံသားတားမှတရားဝင်ဖွဲ့စည်းခွင့်မရှိဘူးဒါပေမဲ့ထိုင်းနိုင်ငံမှာကျွန်တော်စမတ်ခုံဆိုတဲ့ဟာမျိုးကိုဖွဲ့စည်းမယ်ဆိုရင်ကျွန်တော်ထိုင်းလွတ်တော်မှာရှိတဲ့ကျွန်တော်ရှင်းနေဟန်နေလွတ်တော်အမှတ်ပါရမယ်ရှင်းနေပါရမယ်ထိုင်းနိုင်ငံသားဥဆောင်ရမယ်ဒါပေမဲ့ knowledge တော့ဒါတော့နိုင်ငံသားတွေအနေနဲ့အဖွဲ့ဝင်ဖြစ်ပါဝင်ခွင့်ရှိတာကိုအရင်လေ့လာလေမလေ့လာဘဲနဲ့ထင်ရပြောတော့ကိုပဲတိတ်ခါမဲ့တာပေါ့ဦးမင်းကင်းရယ်နော်ဦးမင်းကင်းရှိသေးတယ်အဲ့ဒီကကျွန်တော်ကြီးညာခဲ့တာ Union Brother အဖွဲ့တရားဝင်လို့ကြီးညာခဲ့တာတခုမှမပါဘူးနော်ကျွန်တော်တို့ Union Brother အဖွဲ့ကလုပ်ထားတဲ့ PST member တလ200ကိစ္စမှာဒီဟာတွေမှာအလုတ်တမားတွေကို like ကူညီပေးတဲ့နေရာမှာကျွန်တော်တို့တရားဝင်ကူညီခွင့်ရဖို့အတွက်တရားဝင်အဖွဲ့အစည်းတွေကိုကျွန်တော်တို့ကဝင်ထားရတယ်။အဲ့တော့ inside police နဲ့ VCK ကကျွန်တော်တို့တရားဝင်အဖွဲ့အစည်းဖြစ်ပါတယ်။အဲ့ဒီအဖွဲ့အစည်းတွေမှာကျွန်တော်တို့တွေကပါဝင်ပူးပေါင်းထားတဲ့ဆိုတော့ကြီးညာတာပါနော်။အဲ့တော့စကားကတိတိကျကျပြောဖို့လိုအပ်တယ်။လူများကိုမဟုတ်မမှန်တာတွေလောက်ကျန်ဆွဆွဲပြောပါမြိုင်းကိုကိုတိုင်းပဲတိတ်ခါနေမဲ့နော်။အဲ့တော့လမ်းမေးတနောင်းသားတယောက်နေလည်းပြောချင်တာပြောတာပြဿနာမရှိပါနဲ့။အခုလိုမျိုးတိုင်းပြည်တစ်ခုကိုဥဆောင်နေတဲ့ဥဆောင်မဲ့ဥဆောင်ခဲ့တဲ့အဖွဲ့အစည်းတရက်ကခေါင်းဆောင်တွေအနေနဲ့အဲ့လိုပေါက်ပန်း40ပြောလိုက်ရင်เนาะအဲ့ဒီတိုင်းပြည်က
6แท้จักบ่มีบ่แล้วอะกูแล้ว6แท้จักนี่ล่ะเว้ยเนาะ12ยောက်นี่พี่เฮ้ยก็มาชื่อนี่แหละดูดีมาตู้เฉยมาถ่ายนี่แหละดูดีอ่ะแหละดูยี้ลูกของถ่ายนี่ปုံสันเราไม่ป๊อกอูเปียแล้วพี่ก็ตาวันชื่อแต่ลูกตมะอภเวดีอ่ะลูกตมะวินิจฉัยดูดีปုံสันไม่ป๊อกอูอะอย่างนั้นสอลูกตมะวินิจฉัยดูดีสมมุติเราก็ตุลิยะตุมิเล่ขัดซาแล้วเจอเราอ่ะโหแคชโตลุยาละมั่นๆลุยาอะตุลิยะจองจုံเนี่ยอะลูกตมะอะก็ตระกันแล้วสิเนาะขอพี่ถ่ายให้ดูว่าตัดดีเนี่ยชุยได้โหยบายกมาไม่ได้เนาะตะเปียเต็มเปียเลยเออโหดีกูซีดูซื้อเลยดูว่าတော့ตะเกรันပြောလို့ရှိရင် तू อ่ะสาระเต็มไม่ได้ชาวูပြောมาเลยได้ไม่ได้ดูดีเลยดิดูดีเลยพี่ต้องกูซีเป็ดกาพี่จုံပြောสาระตัดล้ําตัดแล้วก็ไม่ดีอยู่ป่ะเนาะถ้าจนตินแค่ได้สิจုံปัญญาเยมาจนสักกันยาล้อที่ตัดขึ้นมาเนาะเอออะกูตูดีเนี่ยပြောว่าได้สกาดิตะลงมาหมั่นน่ะไม่ใช่ดิเนาะซินซ่าจิเอ้าจนตะโหลญูอลွตไต่ไข่ไล่มั้ยได้ดิถ้าลําไปซิไอ้หายตะโหลญูหลูจี้หลูก้อก็หลูจี้หลูกองโตตัดหมัดท่าได้หลูเปี่ยวนี่เนี่ยเนาะซีตูอ่ะสาระไม่ตัดป่าวဆိုတဲ့สกาดิอ่ะจนတိတ်ခါမကြွားဘူးเอ้าပြောလို့จนတိတ်ခါမကြွားဘူးဒီနှစ်ခေတ်ကြီးမှာဘာဖြစ်လို့လဲဒီနှစ်ခေတ်ကလူတိုင်းကနားမျက်စိတွေပွင့်လင်းနေတဲ့ခေတ်เนาะမင်းကင်းမောင်ပြစ်လို့လူမျိုးတစ်ယောက်ကစီတူဟာပညာမတတ်တဲ့စာမတတ်တဲ့လူဘာလို့ပြောလိုက်လို့ကျွန်တော်ဘာမှမဖြစ်ဘူးကျွန်တော်ပညာရည်ရှင် level ဘယ်လောက်ရှိတယ်ဆိုတာကိုလေ့လာကြည့်လိုက်ရင်တိတယ်လေဟုတ်တယ်မလားအဲ့တော့ပြောပါလားကျေးဇူးတင်ပါတယ်အခုလိုမျိုးပြောပေးတဲ့အတွက်เนาะဆက်ပြောပါဦးဟိုလူသမားကြီးကနေပြီးတော့မှဆက်ကြီးကောက်ပြီးတော့မှဒီဘက်ကိုပတ်စံပိုးတဲ့လုပ်ငန်းလုပ်ရင်းနဲ့ तू ကဟိုတိုက်တွေကားနေဖြစ်ကုန်တာပေါ့ဗျာအဲ့ဒီကိန်းနဲ့ပြုတ်လို့ဆိုသူ့ကိုဆောင်းမကြတဲ့လူတွေတော့များရှိပါလိမ့်မယ်။အဲ့တော့စီတူကထိုင်းမှာတိုက်တွေကားနေနဲ့ဖြစ်သွားပြီလား။အော်မလေးဗျာနော်။အခုတော့မှဒါကျွန်တော်ပိုင်တဲ့အခန်းမထင်နဲ့နော်။တိလားငှားနေတဲ့အခန်းလည်းမထင်နဲ့။တော်နိုင်ရေးကိစ္စနဲ့နေဦးရောက်ရင်တူများပေးထားတဲ့အခန်းမှာကျွန်တော်ဒီဗီဒီယိုဖိုင်လေးကိုရိုက်ကြတာပါနော်။တိုက်ကတော့ကျွန်တော်အဝင်တိုက်တယ်အထွက်ရင်တိုက်တယ်နော်။ကျွန်တော်နေတဲ့နေရာမှာအဲ့ဒါတစ်စက်မိတ်တော့ရှိတယ်။နော်ကားကတော့ကျွန်တော်နေတဲ့ဝင်းထဲမှာညက်ထားတဲ့ကားတွေအပြည့်ပဲကျွန်တော်ကတစည်းမှမပါပါဘူးကျွန်တော်တော်လိုင်းရင်းမှာတွေ့တဲ့လူကားကိုဆွဲသုံးတဲ့အတွက်အဲ့ဒီတိုက်ဒီကားတွေတော့ရှိပါတယ်ခင်ဗျာเนาะဒါကျွန်တော်တိုက်ကားတွေရှိတယ်ဆိုတာထိုင်းမှာရှိတဲ့လူတွေအတီးဆုံးပဲเนาะတိလားထိုင်းမှာလေကားအစဘလို့နံပါတ်လဲအားလုံးတိတယ်စေတနာတစ်ခုဖြစ်လို့ဒီလူမှာကားဗနစီရှိတယ်ဒီလူရဲ့ကားနံပါတ်တွေဘာလဲဌာနဆိုင်ရာအဖွဲ့အစည်းမှာတွက်လေလာအကုန်တိတယ်เนาะလိန်လို့မရเนาะဒါပေမဲ့မင်းကင်းမောင်ဖြစ်မတိဘူးဆိုတော့တနာဖို့ကောင်းပါတယ်ဆက်ပြောပါအောင်เนาะသူ့ကြောက်လို့ရင်းနေလူတွေရှိကောင်းရှိပါလိမ့်မယ်။အဲ့တော့သူ့အနေနဲ့ကတော့ဒီချိန်မှာသူ့စက်ွက်ပြောက်သွားမှာဖြစ်ကြောင်လို့သူကတော်တော်လေးကိုဒီနေ့မှမတုံ့ပြန်နေတာရှိတယ်။တော်တော်ရေးစဉ်းစားမရှိဘူးနော်။တော်တော်ရေးစဉ်းစားမရှိဘူး။စားပြတာဘိုးတော်ညာရေးလို့ဆက်ကစားမှလူတွေအဲ့လိုပဲနော်။နာကျောင်းကိုအသုံးပြုပြီးတော့မှကျွန်တော်ထိုင်းနိုင်ငံဘက်ကဒါနဲ့ပတ်သက်ပြီးတော့မှဖီအားတစ်ခုပေးဖို့လိုတယ်လို့ကျွန်တော်တင်ပြလိုပါတယ်။အဲ့တော့ခြေသူမရှိတော့ညာရက်ပြီးတော့မှလားဆိုတော့အဲ့လိုတော့မဟုတ်ပါဘူး။ခြေသူမရှိရင်လည်းပြီးချိန်မှပြီးလိမ့်မယ်။ဒါပေမဲ့စီတူမရှိတော့ဘူးဆိုရင်တော့စီတူဒီတရားဥပဒေရဲ့ဆိုးမကိုခံယူလိုက်ပြီဆိုရင်တော့ပြင်သူတို့လူမျိုးနောက်ထပ်ထပ်ပြီးတော့ဖို့အတွက်အလားအလာသိမရှိတော့ဘူးเนาะခမရတော့ကလေဒီနေ့ဒီအချိန်ခါထိပြည်သူကိုလေကျွန်တပတ်လေလူမျိုးတခေါ်ထားတဲ့စောက်ကျင်အခုဒီမပြင်းသေးဘူးတိလားဟုတ်တယ်ဟမ်ဒီနိုင်နိုင်ရငါတို့အောက်ထုတ်တော့ခံရမယ်ဒီမှာရှိတဲ့ပြည်သူတွေကဘာမှနားမစည်းမပွင့်ပါဘူးငါတို့ပြောလိုက်တိုင်းယုံရမယ်ဆိုတဲ့အတွင်းမြင့်ချစ်ရှေးဟောင်းဂျန်လီစိတ်ဓာတ်တွေမပြင်းလို့ခမရတို့လမ်းဘေးရောက်โอเคကျွန်တော်နောက်ဆုံးပြီလို့နေနေပါတော့ကျွန်တော်ဒီဆရာလူမြတ်ကြော်ပြီလို့တစ်ချက်ကြည့်လာအောင်နော်အတင်းဒီဘော်တရားမှာတို့အဲဒါစီဟုတ်ကြီးကြီးမျိုးပဲလူလာတယ်တင်ပါဗျာတင်ပါတင်ပါဒီဘွဲဆိုရင်ဘယ်စစ်မှမကောင်းဘူးဒါဘောဟိုတပီတော့ရှိအများလုံးအကုန်လုံးဒုက္ခရောက်ကြတာပြီးပထမဆုံးစတော့ကောက်တာပြည်သူတွေပဲတပီတော့ရှိစင်းတော့အိမ်မမတုံးဗျာစစ်ကိုမကြိုက်လို့ဒါလို့အရှင်မြတ်ကဒီဖုန်းနံပါတ်ကိုတပီတော့ KB ကနေပြီးတော့setting လောက်ပြီးလိုက်မယ်လေဗျာတပည့်တော်တို့ KB က setting ဟောဗျာဒီဦးဇင်းကဒါဒီဖုန်းနံပါတ်က KB မတုံးပါဘူးဗျာဟောတင်ပါဗျာဘာသုံးလဲဗျာ KB ကဘုန်းကြီးတစ်ပါးခိုင်ပါလေဗျာ23.299မှာဘုန်းကြီးတစ်ပါးခိုင်ပါရယ်နော်တင်ပါဗျာတင်ပါဟိုအရှင်မြတ်တို့အဓိကရိတ်ခါပဲဗျာဘာလိုရသေးလဲဗျာအာလိုရတဲ့ຢာတွေကဦးဇင်းအကုန်လုံးခုအကုန်လုံးရောင်းအောင်ဂုံပို့နေပါရယ်နော်လိုက်လင်းနဲ့ဂုံပို့ခိုက်တာပါလေလီနဲ့အကုန်ပူကိုင်းတာပါလေ။ဟိုတနေ့ကတော့တမင်းကတဲ့ဗီဒီယိုအတန်ပိုင်ထွက်လာသေးတယ်။အခုကလီနဲ့အကုန်ပူပြီးတာလေသူပဲ။သေတယ်တော့ချိပန့်ရမယ်ကောင်မို့။စက်နာတော့တင်ပါဗျာတင်ပါ။ဟောလူရင်ရောလူသေးလားဗျာအဒီဘက်မှာ။အဲလူရင်ရောလူသေးလား။အာလူရင်ရောလည်းလုံလောက်အောင်ရှိပါလေဗျာ။တင်ပါဗျာတင်ပါ။ဟောတပီးရောတပီးရောနဂနီစကြောင်းလေးတိလားဗျာ။နဂနီစကြောင်းနဂနီစကြောင်းပြဿနာတာ။
ကျွန်တော်အဲ့ဗီဒီယိုနားတော့မကြည့်ချင်တာငါကနေစစ်ချောင်းမတီးပါဘူးဗျအင်းတော်ပြည်သူစစ်တွေပဲသူလဲပြည်သူစစ်တွေပဲပြည်သူစစ်တွေလားတင်ပါဗျာတင်ပါဘာကြည့်ပြောရတဲ့ခိုင်းအကောင်လုံးကတော့ဒီစနော်ငင်းအင်းငင်းချမ်းမှုပဲလိုလားပါတယ်နော်တင်ပါတင်ပါတင်ပါခင်ဗျာအကောင်လုံးကကိုတိုင်းရင်သားညီကိုချင်းနေပဲအကောင်လုံးကအရှင်ဘုရားအရှင်ဘုရားကဒီတနတ်ဒီပါခံရတာဗျာတနတ်ဒီပါခံရလားဖေရတယ်ကျလုပ်လုပ်ကြည့်ဦးစင်တနတ်မခံဘူးဗျာဦးစင်ပတိပဲခံတယ်ဘာဘာဘာတရားရှင်နေဗျာအော်ဦးစင်ပတိပဲခံတယ်လို့အာအရှင်ဘုရားဘာတရားရှင်လဲဘာတရားရှင်လဲဦးစင်ဘာလို့တည်းညာလို့တည်းဆိုတာဒါကြီးကိုပြောပြစရာမလိုပါဘူးဗျာမဟုတ်အရှင်ဘုရားကိုချင်းစာတရားတွေပါရှင်မူလားကိုချင်းစာတရားတွေပါရှင်မူလားဦးစင်းသာတရားတွေမြန်မြန်ကျင့်ပေးပါလေဗျမြန်မြန်ကျင့်လို့ပဲမြန်မြန်လုပ်ပေးနေပါလေဗျအဲ့ဆိုရင်စစ်တပ်ကပြည်သူတွေပြစ်ဒဏ်နေရကြတော့အရှင်မြတ်ဘုလိုမြင်ကိုချင်းစာတရားကျင့်ဘူးလားစစ်တပ်ကပြည်သူတွေကိုပြစ်ဒဏ်နေတာပေါ့ဘလို့မြင်လဲပေါကရောစစ်တပ်ကပြည်သူတွေကိုပြစ်တာစစ်တပ်ကဘယ်ပြည်သူမှမပြစ်တတ်ပါဘူးဗျအဲ့ဒါမှလေးမြန်နဲ့ဘုံကျဲနေတယ်စစ်တပ်ကလေးမြန်နဲ့ဘုံကျဲတယ်ဆိုတာအကြမ်းဖက်ရှိတဲ့နေရာဝဲလေးမြန်နဲ့ဘုံကျဲတာပါအကြမ်းဖက်မရှိတဲ့နေရာကိုမကျဲပါဘူးဗျဒါမှဒီမယောင်းလိုက်ရတယ်ဒီရွာရွာတဲကြီးပဲပြစ်ထည့်ရလေရွာတဲမှာရွာတဲကိုမပြစ်စေချင်ရွာတဲကိုမနေပါနဲ့ဗျခင်ဗျားလေငါလုံးဝဖုန်ကြီးလီးဖို့ခင်ဗျားလေငါလုံးဝဖုန်ကြီးသာသာသာဗျနာနာနာဖုန်ကြီးလားအဲ့ဒါခဲပါလေရွာတဲမှာရွာတဲကိုမပြစ်စေချင်ရွာတဲကိုမနေပါနဲ့ဗျခင်ဗျားလေငါလုံးဝဖုန်ကြီးလီးဖို့ကြီးလားအဲ့ဒါခဲပါလေသိချမ်းအောင်ဆဲဦးတနင်္ဂနွေကဒီရမိုင်ဟိုးဤဘုံဤလားဘယ်လိုပြောမလဲမင်းတို့ကမုန်းနေရတယ်မသိဘူးလားတနင်္ဂနွေကမုန်းလားဆိုဘလူလီကမုန်းလားလေဗျအမှန်တရားကိုချစ်မြတ်နေလူကမုန်းလားကွာ PDF ဒီအမြင်မှန်ရတာလားဆိုသိလားစောက်ဘောရောက်ငါကိုယ်နဲ့ PDF ပဲသိလားစောက်ဘောရောက်ပေါကရောစောက်ဘောရောက်ငါကိုယ်နဲ့ PDF ပဲကြားလားမင်းကိုယ်နဲ့ PDF ကိုဆွဲမှန်ဆိုမှန်ဆွဲလားပြောင်းနေမင်းတို့စောင်းတော့ဟိုင်းလို့ပြောနေတာမကြောက်ဘူးညာနေစစ်တော့ဟုတ်လားညာကြောက်ရင်မကြောက်ရင်မင်းတို့တွေ့ရမလားအလုံးမပြည့်စုံသေးဘူးအေးပါရောမကြောက်ခင်လာခဲ့ပါမင်းသားဆိုဖို့ဖိတ်ခေါ်ပါရောနော်ဟန်ကြီးညာပေါ့ကူတော့ရောမင်းတင်ငန်းချွတ်လိုက်ရောစောက်ဘောညာပေါ့ကူတော့ရောမင်းတင်ငန်းချွတ်လိုက်ရောစောက်ဘောရမိုင်းပဲတင်ငန်းချွတ်ပြီးမင်းအမနဲ့ပြေးစားမလို့လားလီအမင်းဖုန်းကြီးလားလီဖုန်းကြီးလားတင်ငန်းချွတ်ပြီးမင်းအမနဲ့ပြေးစားမင်းဖုန်းကြီးလားဒီစာကြကုန်ကြကုန်ကဲကဲကဲကျန်တော့ဝလာလေအော်မင်းတင်ငန်းချွတ်လိုက်ရောဆော်ဘောတင်ငန်းချွတ်ပြီးမင်းအမနဲ့ပြေးစားမလို့လားလီအာမင်းကဖုန်းကြီးလားလီဖုန်းကြီးလားငါလုံးမလားဒီမနဲ့ပြေးစားမလားအမနဲ့ပြေးစားမလားဟုတ်မမငါတို့စကြောကောင်းရင်မင်းပြေးကြုံရမယ်ကွာအမနဲ့ပြေးစားမလားညီမနဲ့ပြေးစားမလားတော်နဲ့ပြေးစားမလားအလုံးမဖုန်းကြီးရဲ့လီတင်ငန်းဝလာကြီးလီကိုလီလို့ဆော်တော့ဒီဘုံကြီးကမင်းအဲစင်မောတို့ကခွေးမကြောက်ဘူးနော်ခင်ဗျားလည်းဆိုရင်အလုံးကတင်ငန်းတင်ငန်းချုံလာပြီးလီးလို့လောဟောင်းလုံးနဲ့ခွေးလူမလေးတယ်မတားဟောင်းမနေနိုင်ကြလားခင်ဗျားလည်းရောအလုံးကလည်းမင်းတွေးတော့မှမလို့အောင်ကြောက်ပါ့မလို့ရောတိရရောနော်အလုံးကပေါက်ကူရောလူမလေးတဲ့ပေါက်ကူရောသားလေးပေါက်ကူရောလီလီလီပေါက်ကူရောလည်းရောလူမနာမှာသားလေးသူလူတွေခိုင်းပြီးသူကြီးမနဲ့ပြေးစားခြင်းပေါ်ကြတယ်အလုံးမသားရောကိုရင်းနဲ့တရားပဲယဉ်ကျေးအောင်ရမင်းလို့လေးရဲ့ဒီလိုအပြည့်အဝပြည်သူတွေဆက်ကြီးမကောင်းနဲ့တောက်မစားနဲ့ခူးမစားနဲ့ဓညာတိုင်မစားနဲ့ခွက်ခေါက်မစားကြနဲ့ဒီဟောဒီတင်တင်းစင်းဝါတော့ဓမ္မောင်းနဲ့ဆင်းရတာပေါ့လေးကမင်းစားဘူးလားရောစားဘူးလားရောဟောတင်းစင်းဝါဓမ္မောင်းနဲ့ဆင်းရရောမင်းစားဘူးလားရောပေါကရောဓမ္မောင်းသားရဲ့မကြတော့ဘလို့ဓမ္မောင်းသားရဲ့မင်းတို့ကလာလာတိုက်တော့ဆာလုံးကဘုံကြီးရဲ့လီစောက်ယူနော်အဲ့ကလာလာတိုက်တော့ပါပဲနော်ဒီဘုံကြီးလားရောလီပေါက်ကိုတော့လားရောငါလုံးမလားငွေစည်းရသားတွေအဲ့ဒါပဲကွာယဉ်ကျေးမှုကယဉ်ကျေးရောကွာမင်းတို့ကလည်းအဲ့ဒါနေတန်းဆဲတော့ကွာလီပြလားငါလုံးမပေါက်ဘူးကဲကြိုက်တယ်ဒီဘုံပေါက်ကိုတော့ရအမေဒီမင်းတို့ရဲ့ဟိုအမွေစည်းရသားတွေကနေယူတော့လိုင်းကိုတော့လည်းထိုက်တယ်ဖင်ကလည်းငါလုံးမလုံးကြီးမင်းတင်ငန်းချလိုက်ငါလုံးမဆောက်ဘောမင်းမဟုတ်လားမနိုင်ဘူးကွာထမ်းပြီးတယ်ကဲဒါတော့ကူပါနော်လာဝေးတာဖြစ်ပါတယ်ကြက်ကြည့်လိုက်နော်အသက်ပဲအဲ့ဗီဒီယိုကအသက်ဖေးပြီမအကြည့်ကြည့်ဟုတ်ကဲ့ငါကိုဟင်းနေမကြည့်စံဝေတာမကြည့်မကြည့်ငါကိုဟင်းနေစောက်ချက်တွေကွဲပြီခင်ဗျားတို့တခါချက်တခါချက်အကြည့်အမကြည့်မကြည့်မငါကိုဟင်းနေတူလားဟုတ်ကဲ့ပြောင်းနေတာမသိတော့
ဒီကလာပေးလာတယ်ပြည်သူလူထုကဘာကြည့်ကြ။ဆံပြပြဆံပြပြတော့တမနဲ့ဆောင်ရှိပဲ။တရားဝင်ဒီဝါလာပါလာအဲ့ရ။ဒီလူစစ်တွေကိုစစ်တပ်ကရိတ်ခါတွေဝေပြီးတော့ဗီဒီယိုတစ်ခါတနာရိုက်တယ်။ဟိုမကျအဲ့မကျငါကိုအိတ်နေမကျ။အမကျကျကျ။ဟိုအရောင်တန်းစီယူလာတာ။ဟိုကျကျ။ဘာကြောင့်နောက်နေတာမဟုတ်တော့။ဟောမကြီးပြီးပြီ။ကျတော့ဖြစ်ပြဲ့နော်ကျတော့တွေ့လာပါမကျွန်တော်နေတာမဟုတ်ဘူးနော်ဗီဒီယိုကလစ်မှကြည့်ကျွန်တော်တို့အဲ့ချီနေဖြစ်နေပါပြီပေါ့နော်ဒီနေ့ကတော့ကျွန်တော်တို့ဘုံကြက်နေတဲ့ပြည်သူလူထုဗျာစိတ်လက်ပုံပေါ်ပွားလေးကျွန်တော်ကဲဒါကတော့ဆယ်လီမီတာဗီဒီယို5ဖြစ်ပါနော်ဟုတ်ကဲ့ဒီညပေါ့နော်တွေ့တဲ့နေရာတော့ဒီလောက်ပဲဖြစ်ပါနော်အစားဆုံးကြည့်ပေးသေးရောစတိုင်ကို2ဝဲချေစွတ်ချင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေစစ်ကပ်ပေးကြီးကနေအားလုံးပဲကင်းလို့ကြပါစေခင်ဗျာ